အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာကျွန်တော်တို့ PowerPoint နဲ့ presentation တွေကိုဖန်တီးတဲ့အခါမှာပိုပြီးတော့ဆွဲဆောင်မှုရှိအောင်เนาะ font တွေကိုတမယိုးကျ color တွေအသုံးမပြုဘဲနဲ့เนาะ animated video တွေ font ထဲမှာဘယ်လိုထည့်မလဲเนาะဒီနည်းအားဖြင့် title တွေဆိုပါတော့ကျွန်တော်တို့သက်ဝင်လှုပ်ရှားဟာလား video တွေကိုဟာလား font တွေထဲမှာ text တွေထဲမှာဘယ်လိုထည့်မလဲဆိုတဲ့အကြောင်းကိုဒါပို့ချမှာဖြစ်ပါတယ်เนาะ so ပထမကတော့ကျွန်တော်တို့ဒါ blank presentation တစ်ခုနဲ့စမယ်ဆိုပါတော့အဲ့တော့ကျွန်တော်တို့ slide layout ကိုတော့ဒါ blank layout နဲ့အသုံးပြုမယ်ဆိုရင်เนาะ thumbnail panel မှာရှိနေတဲ့ thumbnail ပေါ်မှာ right click ခေါက် layout ကဝင်ပြီးတော့ကျွန်တော်တို့ဒါ blank ကိုပြင်လိုက်မယ်เนาะဒါဆိုရင် blank layout ရပြီဆိုတော့အဲ့တော့ဒီဥပမာမှာတော့ကျွန်တော်တို့ကမိမိပြောမယ့်အကြောင်းအရာ title အတွက်သုံးမယ်ဆိုရင်အဲ့တော့ title ကတော့ပြောမယ့်အကြောင်းအရာပေါ့အဲ့တော့ဒီမှာတော့ကျွန်တော်တို့အလွယ်တကူသမုဒ္ဒရာတွေအကြောင်းပြောမယ် ocean ဆိုတဲ့ title လိုချင်တယ်ဆိုရင်လည်း title အတွက်ဟာလာ text box ကတော့ insert ribbon ရဲ့ဟိုနောက်မှာ text group ကိုသွားပြီးတော့ text box နဲ့ထည့်လိုက်လို့ရတယ်เนาะအဲ text box ကိုတစ်ချက် click ပြီးတော့ကျွန်တော်တို့ကဒါ mouse နဲ့ drag ဖိဆွဲပြီးတော့လိုချင်တဲ့ size ကိုယူသူ့ရဲ့ properties တွေကတော့ဒါ font ဆိုရင်လည်းဒါထူတဲ့ font မျိုးပေါ့ဆိုပါစို့ဟာလာဒါ area ဆိုရင် area black ပုံစံမျိုးเนาะfont size ဆိုရင်150လောက်ယူလိုက်မယ်ဆိုပါတော့စသဖြင့်ပြီးတော့မှကျွန်တော်တို့ကဒါသူ့ရဲ့ခေါင်းစဉ် ocean အကြောင်းပြောမယ်ဆိုရင် ocean ပေါ့အဲ့တော့ alignment ဆိုရင်လည်းကျွန်တော်တို့က text box ကို selection မှတ်ပြီးတော့ဥပမာအဖြစ်เนาะအဲ့တော့ center align ယူလိုက်မယ်စသဖြင့်ဒါဆိုရင်တော့သူကစာသားကရပြီအဲ့တော့ဒီစာသားကိုရှေ့မှာပြောခဲ့သလိုပဲကျွန်တော်တို့သမီးရိုးကျ color တွေနဲ့เนาะ apply မလုပ်ချင်ဘူးပို့ပြီးတော့ဆွဲဆောင်မှုရှိအောင်သက်ဝင်လှုပ်ရှားဗီဒီယိုတွေကိုဒီ ocean ဆိုတဲ့စာသားတွေကိုထည့်လိုက်ခြင်းတယ်နော်အဲ့တော့မိမိမှာဗီဒီယိုရှိပြီးသားဆိုရင်တော့တခါတည်း insert ကနေပြီးတော့ထည့်လိုက်လို့ရတယ်နော်အဲ့ဒီမှာတော့ကျွန်တော်တို့ကဗီဒီယိုကကျွန်တော်မှမရှိတဲ့အတွက်ဆိုပါတော့ကျွန်တော်က online ဗီဒီယိုသုံးမယ်ဆိုရင် insert ribbon ရဲ့ဟိုနောက်မှာ media group ရှိတယ်သူထဲမှာဗီဒီယိုရှိတယ်တစ်ချက်ဖွင့်ပြီးတော့ဒီမှာကတော့ဆက်ထဲရရှိတဲ့ဗီဒီယိုယူမယ်ဆိုရင် this device ကသွားနော်ဒီမှာကျွန်တော် online ကယူမှာဖြစ်တဲ့အတွက် stop videos ကသွားလိုက်မယ်အဲ့တော့ stock video မှာကကြတော့ကျွန်တော်တို့ ocean အကြောင်းပြောမယ်ဆိုရင်เนาะအဲ့တော့ ocean လို့ရိုက်တယ်အဲ့တော့ဒီမှာသူကဗီဒီယိုတွေကအများကြီးပဲအဲ့ဒီတွေကမိမိလိုချင်တဲ့ဗီဒီယိုယူရုံပဲဆိုတော့ကျွန်တော်တို့ကဒီမှာဆိုရင်အဲ့တော့ဗီဒီယိုတစ်ခုပေါ့အဲ့တော့ဒီ deep water မှာငါးတွေလှုပ်ရှားနေတဲ့ပုံရှိတယ်เนาะအဲ့ဒါလေးကို selection မှတ်ပြီးတော့ insert လို့ပြောဒါဆိုရင်ဗီဒီယိုကကျွန်တော်တို့က slide ပေါ်မှာရောက်လာပြီသူ့မှာ play button ရှိတာဖြစ်တဲ့အတွက်ဗီဒီယိုကို play ကြည့်လို့ရတယ်เนาะအဲ့တော့ play ကြည့်မယ်ဆိုရင်သူကဒီ water မှာငါးတွေအုပ်လိုက်လှုပ်ရှားနေတဲ့เนาะကျွန်တော်တို့ဗီဒီယိုတစ်ခုရှိတယ်အဲ့တော့ဒီပုံကိုကျွန်တော်တို့ကဟလာရှေ့မှာကျွန်တော်တို့ရေးခဲ့တဲ့ font ထဲကိုထည့်မယ်ဆိုပါစို့အဲ့တော့ကျွန်တော်တို့ကဗီဒီယိုကနောက်မှထည့်လိုက်တာဖြစ်တဲ့အတွက်ဗီဒီယိုကlayerအရာအပေါ်ကလာတယ် font ကမမြင်ရတော့ဘူးเนาะအဲ့ဒီအတွက်ကျွန်တော်တို့ကနောက်ကိုပို့မယ်ဆိုရင်ဗီဒီယိုပေါ်မှာ right click ခောက်ပြီးတော့send to back ကိုပြောလိုက်တဲ့အခါမှာဗီဒီယိုကနောက်ကိုရောက်သွားပြီဒီ ocean ဆိုတဲ့စာသားကရှေ့ကိုရောက်လာပြီအဲ့တော့ဒီမှာကတော့ color ကဟလာအနည်းငယ်တူနေတာဖြစ်တဲ့အတွက်မမြင်ရဘူးဖြစ်နေတယ်အဲ့ဒါကတော့မြင်သာအောင်ကျွန်တော်တို့ text box ကို selection မှတ်ပြီးတော့ font color ကို white ပြောင်းလိုက်လို့ရတယ်ဒါကတော့မြင်ရအောင်လို့မမြင်ရရင်လည်းပြဿနာမရှိဘူးเนาะဒီမှာကြည့်ရတာပို့ပြီးတော့ရှင်းအောင်လို့เนาะ okay ကျွန်တော်တို့လိုချင်တာကကြတော့နောက်မှရှိနေတဲ့ဗီဒီယိုနဲ့เนาะဒီစာသားနဲ့ text နဲ့ကိုပေါင်းလိုက်ချင်တာเนาะအဲ့တော့ဘာနဲ့ပေါင်းလဲဆိုတော့နှစ်ခုလုံးကို selection မှတ်ပြီးတော့ကျွန်တော်တို့က mark shape နဲ့သွားတာသို့တော်လည်းဒီလိုနှစ်ခုလုံးကို selection တွဲမှတ်လိုက်တဲ့အခါမှာ ribbon မှာ mark လုပ်လို့ရတယ်เนาะ mark command ကိုသွားလို့ရတယ် format ribbon ကအလုံးမလုပ်တော့ဘူး object မတူတဲ့အတွက်အဲ့တော့ search box ကိုအသုံးပြုပြီးတော့ကျွန်တော်တို့လိုချင်တဲ့ command ကိုရှာရင်လည်းရတယ်အဲ့ဒါကကျတော့လူအားလုံးအတွက် version အားလုံးအတွက်အဆင်ပြေကောင်းမှပြည့်မယ်အဲ့ဒီအတွက်ကျွန်တော်တို့လိုချင်တဲ့ command ကိုအသုံးပြုလို့ရဖို့အတွက်ဆိုရင်ပထမ selection ကိုပြန်ဖြုတ် ocean ဆိုတဲ့စာသားကို select မှတ်တစ်ခုတည်းကို selection မှတ်လိုက်တဲ့အခါမှာ format ribbon shape format ဆိုတာရှိတယ်သူရဟိုရှေ့မှာကျွန်တော်တို့က mark shape ဆိုတဲ့ command ပါတယ်သူ့ကိုကျွန်တော်တို့ကဒီ quick access toolbar မှာထည့်ထားလိုက်လို့ရတယ်เนาะဒါဆိုရင်ကျွန်တော်တို့ကဘယ်တော့ဖြစ်ဖြစ်အသုံးပြုလို့ရနိုင်မယ်ဆိုတော့ဒီ mark shape ပေါ်မှာ right click ခောက်ပြီးတော့ add to quick access toolbar လို့ပြောလိုက်တဲ့အခါမှာ quick access toolbar မှာရောက်သွားပြီအဲ့ဒီ command ကเนาะအလွယ်တကူပဲအသုံးပြုလို့ရတယ်ပြီးတော့မှကျွန်တော်တို့ကเนาะအဲ့တော့မတူတဲ့ object နှစ်ခုကို selection မှတ်မယ်
ပထမကတော့ဒီ ocean ဆိုတဲ့စာသားကိုမိမိလိုချင်တဲ့ပုံရှိနေတဲ့နေရာကိုရွှေ့ပေါ့နော်အဲ့တော့ပြီးတော့မှကျွန်တော်တို့က video ကိုပထမနော် background မှာရှိနေတဲ့ video ကိုပထမ selection မှတ်လိုက်မယ်နှစ်ခုတွဲပြီးတော့ multiple select မှတ်မယ်ဆို keyboard က shift key ကိုဖိထားဒီ text ကိုလာပြီးတော့ selection မှတ်ဒါဆိုရင်နှစ်ခုတွဲပြီးတော့ selection မှတ်ထားတယ်ရှေ့မှာပြောခဲ့သလိုပဲနှစ်ခုတွဲလိုက်တဲ့အခါမှာ format ribbon ကဝင်လို့မရတော့ဘူးပြဿနာမရှိဘူးကျွန်တော်တို့သုံးနေတာကနော်အဲ့တော့ mark shape ဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ quest set toolbar မှာပို့ထားပြီးဖြစ်တယ်နော်အဲ့တော့ mark shape ကိုကျွန်တော်တို့ကတစ်ချက်ဖွင့်လိုက်တဲ့အခါမှာ union နဲ့ပေါင်းမလား combine နဲ့ပေါင်းမလားစသဖြင့်သူ့မှာ option အများကြီးရှိတဲ့အနက် pointer တင်ကြည့်ပေါ့ဗျာ pointer တစ်ခုပြီးတစ်ခုတင်ကြည့်လိုက်မယ်ဆိုဒီမှာဆို intercept နဲ့အဆင်ပြေတယ်နော်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် mark shape ထဲက intercept ကိုတစ်ချက်ရွေးလိုက်တဲ့အခါမှာနော်ရှေ့မှာတွေ့ခဲ့တဲ့ option တစ်ခုတနည်းအားဖြင့် text နဲ့ video ကပေါင်းသွားပြီအဲ့တော့တနည်းအားဖြင့်သူက text ထဲမှာ video ဝင်သွားတဲ့သဘောပဲဆိုတော့ကျွန်တော်တို့ကဒီမှာဆိုရင် video play button ကလည်းရှိတော့အလွယ်တကူဒီမှာပဲ play ကြည့်မယ်ဆိုရင်လည်းနော်အဲ့တော့ text ထဲမှာဟလာဒါရှေ့မှာတွေ့ခဲ့တဲ့ video တွေကငါးတွေရွေရတဲ့ဝင်ချာ animated video text နေနဲ့အလုပ်လုပ်တယ်အဲ့တော့ဒီနေရာမှာကျတော့ slide show မှာပြဖို့အတွက်ဆိုရင်အခြားပြင်ဖို့လိုတာတွေရှိသေးတယ် text ကို selection မှတ်ထားတယ် video ပါတဲ့အတွက်သူ့မှာ playback ribbon ပွင့်လာတယ်နော်အဲ့ဒီ playback ribbon ကိုဝင်ပြီးတော့ကျွန်တော်တို့က tracker အတွက်ဆိုရင် start ကကြာတော့ on click မထားတော့ဘဲနဲ့ automatically ရွေးထားတယ်နော်အဲ့တော့ကျွန်တော်တို့ slide ကိုစပြီးတော့ပြတာနဲ့ auto ပွင့်မှာပေါ့နောက်ပြီးတော့ကျွန်တော်တို့က video ကတိုးတယ်ဆိုရင်ကျွန်တော်တို့ပြောမယ့်အကြောင်းအရာကရှည်နေတယ်ဆိုရင်သူက loop back ခိုင်းမယ်ပေါ့နော်အဲ့တော့ video ကိုဟလာအစပြီးတော့ပြန် loop back စီခြင်းတယ်ဆိုရင် loop until stop ဆိုတဲ့ option ကိုရွေးထားမယ်ဒါဆိုရင်ရပြီအဲ့တော့ကျွန်တော်တို့ကတော့ဒီမှာ text ကိုအလွယ်တကူပဲเนาะ alignment ဟာလား smart guide ကိုကြည့်ပြီးတော့ဒီ slide ရဲ့အလယ်ကိုထားလိုက်လို့ရတယ် background အတွက်ကတော့ကျွန်တော်တို့လိုအပ်တယ်လို့တစ်ခုခုရွေးပေါ့ဒီမှာတော့ကျွန်တော်တို့အလွယ်တကူပဲ right click ခောက်ပြီးတော့လွတ်တဲ့ background ပေါ်မှာ right click ခောက်ပြီးတော့ format background ကနေသွား solid fill ကိုပဲကျွန်တော်တို့ color ဟာလားဒါခက်ဖြော့ဖြော့လေးတစ်ခုဒါကတော့လိုအပ်ရင်ပေါ့လေเนาะမိမိလိုအပ်တဲ့ color ထည့်လို့ရပါတယ်အခြား video ထည့်ရင်လည်းရသေးတယ်ဒါဆိုရင်ကျွန်တော်တို့ okay နေပြီအခြား animation တွေဘာမှမထည့်တော့ဘူးအဲ့တော့ slide show ကြည့်မယ်ဆိုရင်အလွယ်တကူကတော့ keyboard က F5 ကိုနှိပ်လိုက်တာနဲ့เนาะကျွန်တော်တို့ကslide show ကိုမြင်ရတယ် ocean ဆိုတဲ့စာသားထဲမှာကျွန်တော်တို့ထည့်လိုက်တဲ့ video တွေကတက်ဝင်လှုပ်ရှားနေတဲ့เนาะရွေရနေတဲ့ငါးတွေကိုဒါတွေ့ရတယ်ဆိုတော့ပြောမယ့်အကြောင်းအရာနဲ့เนาะအဲ့တော့ကျွန်တော်တို့ပြနေတဲ့ text နဲ့ video နဲ့လည်းအများကြီး match ဖြစ်တယ်အခြား animation တွေထပ်ထည့်ရင်เนาะဥပမာဆိုပါတော့ဒီ ocean ဆိုတဲ့စာသားကိုเนาะ zoom animation ထည့်လိုက်မယ်เนาะစသဖြင့်ဒါမျိုးဆိုရင်တော့ပို့ပြီးတော့ဆွဲဆောင်မှုရှိမယ်ဒီမှာ animation မပြောတော့ဘူးเนาะဒီသင်ခန်းစာမှာတော့ကျွန်တော်တို့က text တွေကိုတမျိုးကြ font color တွေအသုံးမပြုဘဲနဲ့ပို့ပြီးတော့ဆွဲဆောင်မှုရှိမယ်เนาะ video effect တွေကို text မှာဘယ်လိုထည့်မလဲဆိုတာကိုပို့ချခဲ့တာဖြစ်ပါတယ်